မယုံလေးချင်းအင်ကွင်းမှာပျော်ပျော်ရွှင်ရွှင်ဂိုးသွင်းနေတဲ့ပို့စတင်မီအပြောင်းရွှေ့သတင်းတွေကိုတုတ်ပြန်လိုက်တဲ့ဆန်ချိုပေးသမျှအားလုံးမင်္ဂလာပါခင်ဗျာမန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါရင်မန်ချက်စတာနိုင်တဲ့တောင်ပံကစားသမားဂျေဒန်ဆန်ချိုဟာလက်ရှိမှာတော့အပြောင်းရွှေ့သတင်းတွေရဲ့ဗဟိုချက်ဖြစ်နေပါရင်ဆန်ချိုဟာပြီးခဲ့တဲ့ရာသီလုံးကနီးပြအဲရစ်တန်ဟန်နဲ့ပြဿနာဖြစ်ပွားခဲ့ပြီးနောက်ဒီနေရာဒီကမှယူနိုက်တက်နဲ့ပြန်လည်လေ့ကျင့်အစည်းအဝေးရရှိလာတာဖြစ်ပါရင်ပြီးခဲ့တဲ့နှစ်ဒုတိယရာသီဝက်ကိုဘရော့ရှာဒော့မွန်အသင်းမှာကုန်ဆုံးခဲ့ပြီးနောက်ဆန်ချိုဟာယူနိုက်တက်ကိုပြန်လည်ရောက်ရှိလာခဲ့ပြီးဖြစ်ပါရင်ဒါပေမဲ့ပရီးမီးယားလိအဖွင့်ပွဲစဉ်နှစ်ခုဖြစ်တဲ့ဖူဟန်ဘရိုက်တန်တို့နဲ့ပွဲစဉ်တွေမှာပါဝင်ခွင့်မရခဲ့ပဲအပြောင်းရွှေ့သတင်းတွေလည်းကြဲကြဲလောင်လောင်ထွက်ပေါ်နေခဲ့ပါရင်ဘရုံးနေတော့ကပဲယူနိုက်တက်ဟာဆန်ချိုရဲ့အပြောင်းရွှေ့အတွက်ဂျပန်နဲ့အသင်းနဲ့သဘောတူညီမှုရရှိသွားပြီလို့သတင်းတွေထွက်ပေါ်ခဲ့ပါသေးတယ်။တစ်ဖက်မှာချဲစီကလည်းရိုင်းစတာလင်ကိုဆန်ချိုနဲ့အလဲထက်လှုပ်ဖို့စိတ်ဝင်စားနေပြန်ပါရင်လက်ရှိမှာတော့နာမည်ကြီးဂါရီဒီယန်သတင်းဌာနကဆန်ချိုဟာတကယ်တော့ချဲစီသင်းရဲ့ကဲလန့်မှုကိုစောင့်ဆိုင်နေတာဖြစ်ကြောင်းရေးသားလာပါရင်ဆန်ချိုဟာကလေးဘွားတို့ကချဲစီပြိသက်ဖြစ်ခဲ့တာကြောင့်ချဲစီသင်းကိုရွေးချယ်နေတာကအံ့အားသင့်စရာတော့မရှိပါဘူး။ဆန်ချိုဟာဂျပန်နဲ့အသင်းကိုပြောင်းရွှေ့ဖို့သဘောတူညီလိုက်ပြီးဆိုပြီးသတင်းတွေထွက်ပေါ်လာချိန်မှာပဲသူ့ရဲ့ Instagram Story ကနေမန်ရိုက်တဲ့လေ့ကျင့်အခွင့်မှာပျော်ပျော်ရွှင်ရွှင်ဂိုးသွင်းနေတဲ့ပုံကိုမျှဝေခဲ့ပါရင်အဲဒီမှာဆန်ချိုကဖြတ်တင်ဘောကို area ထိတ်ကနေတစ်ချက်ထင်းပြီးဂိုးရဲ့အပေါ်ကြောက်ကိုလှလှပပဘောလီကန်သွင်းကဂိုးဖြင့်ပြောင်းလဲခဲ့တာတွေ့ရပါရင်အဲဒီနောက်အန်တိုနီဘရူနိုကလည်းဆန်ချိုနဲ့ပွဲဖက်အောင်ပွဲခံခဲ့ပါရင်ဆန်ချိုကိုယ်တိုင်လည်းအဲ့ဒီ post မှာဘရူနိုအန်တိုနီတို့ကိုတက်တွဲပြီးဟာတာအီမိုဂျီကိုပါထည့်သွင်းထားတာတွေ့ရပါရင်